မင်္ဂလာပါကျွန်တော်တော့စိုက်ဆောင်ပါပါ Ducati မြန်မာရဲ့ Brand Ambassador တူဖြစ်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ပြောရမယ့်ဆိုင်ငယ်အကြောင်းအရာတော့ Ducati Multistrada V4S Granturismo ပဲဖြစ်ပါတယ်ဒီဆိုင်ငယ်ကကျွန်တော်တို့ production line ထဲမှာပထမဆုံး high technology အနေနဲ့ပါလာတဲ့ဆိုင်ငယ်မျိုးစားပဲဖြစ်ပါတယ်အဓိကသူ့ရဲ့ထူးခြားချက်ကတော့ကျွန်တော်တို့ shock radar system နဲ့ပါလာတာဖြစ်ပါတယ်ဒီဆိုင်ငယ်မှာတပ်ဆင်ထားတဲ့ engine ကတော့ဒါ V4S Granturismo engine ဖြစ်ပါတယ် capacity အားဖြင့် 1158cc ရှိပါတယ်သူတပြင်းကျွန်တော်ဒီဆိုင်ကယ်ဒီမှာ service နဲ့ပတ်သက်ပြီးတော့အရင်ရေးကြည့်ပါတယ်ဆိုတော့သူ့ရဲ့ service interval မှာဒီဆိုင်ကယ်ကကျွန်တော်ကီလို6000မှကျွန်တော်တို့ service interval ကိုရောက်ရှိတာဖြစ်ပါတယ်ကီလို6000ဥပမာအနေနဲ့ပြောပြရမယ်ဆိုရင်ကျွန်တော်ကီလို4000ခွဲ5000ကကဘာတစ်ပတ်ပတ်လို့ရပါတယ်အဲ့တော့ကီလို6000ဆိုရင်ဒါကျွန်တော်တို့ကဘာကိုတစ်ပတ်ပတ်ပြီးလို့တောင်ကျွန်တော်တို့ engine ကိုကျွန်တော် service interval ဝင်စရာမလိုပါဘူးအခြားဘေးတွေမှာတော့ဒီလိုမဟုတ်ပါဘူးခင်ဗျကျွန်တော်ခုပြောပြရမယ်ဆိုရင်တော့ဒီဆိုင်ကယ်ရဲ့ design ဘိုင်းမှာ design ဘိုင်းမှာကျွန်တော်တို့ဘာလေး qual လဲဆိုရင်ကျွန်တော်တို့ signal မှာကျွန်တော်တို့သူကအရင်တော့ကျွန်တော်တို့ဒီ lab ပေါ်မှာတတ်ထားရှိရဲဒါပေမဲ့ဒီဟာ integrated body ထဲမှာမြုပ်ထားတဲ့ signal တွေပါလာပြီ daylight running light တွေပါလာပြီ mounting နဲ့ဒီလေအေးအေးလေးဝင်လာအောင်လဲသူကဒီ fin လေးထပ်ပြီးတော့ additional ထပ်တက်ဆင်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီဆိုင်ကယ်ကကျွန်တော်တို့ seat height ကကျွန်တော်တို့နပေနဲ့ကိုးလက်မလောက်ရှိပါတယ်ကျွန်တော်တို့ဟိုမြင့်တယ်လို့ပြောလို့ရပါမယ်သူ့ကို low seat function နေနဲ့လာတဲ့ဟာလေးလည်းရှိပါတယ် brown grains ကတော့ကျွန်တော်မြေပြင်ကနေကျွန်တော်ဒီ engine အထိအမြင့်ကကျွန်တော်တို့ကိုးလက်မဆိုတော့ဒါကျွန်တော် off road ကို ACC လို့ရအပိုင်းလေးမှာဖြစ်ပါတယ်ဆိုတော့ဒီဆိုင်ကယ်ကိုကျွန်တော်တို့လေ့လာကြည့်ရဆိုရင်ကျွန်တော်တို့ဒီနေရာလေးမှာကျင်းမြောင်းသွားတယ်အဲ့အတွက်မတ်တက်ရက်ပြီးစီးရချင်းတို့ကျွန်တော်တို့စံထိုင်ပြီးစီးရချင်းတို့တက်တောင်းတက်တာနဲ့စီးလို့ရတယ်ဒီဘိန်းကိုလက်ကင်ကိုလည်းတို့ကလွယ်လွယ်ကူကူနဲ့ကွေ့လို့ရအောင်ဒီဇိုင်းပြန်လုပ်ထားတယ်လို့ပြောထားတာတွေ့ရတယ်ဒီ function တွေအကုန်လုံးကိုကျွန်တော်အနေနဲ့ဒီတိုင်းပြောနေလို့မပြီးပါဘူးခင်ဗျဒီမှာကိုယ်တိုင်စီးကြည့်မှာပဲကျွန်တော်တို့သိမှာပါအဲ့တော့ကျွန်တော်ဒီဆိုင်ကယ်ကိုစမ်းသပ်ကြည့်ဖို့အတွက်ကန်းချေလေးတစ်ခုကျွန်တော်ရွေးချယ်ထားပါတယ်အဲ့ကန်းချေကတော့ကျွန်တော်ရင်းခိုင်ပြည်နယ်ဂွားမြို့ရဲ့တောင်ဖက်ပိုင်းမှာရှိတဲ့ကန်းချေတစ်ခုကိုကျွန်တော်ရွေးချယ်ထားပါတယ်ကီလိုမီတာအားဖြင့်ကျွန်တော်ရင်ကောင်းနေဆိုရင်ကီလို300လောက်ဝေးပါတယ်ဒါဆိုရင်ကျွန်တော်တို့ဒီဆိုင်ကယ်ကိုစမ်းသပ်ဖို့တော်တော်လေးအဆင်ပြေတဲ့ distance တစ်ခုပါโอเคအခုဆိုရင်ကျွန်တော်ဒါ land away ရောက်လာပြီပေါ့ဒီအခုကျွန်တော်ဒါ ZC ကိုကျွန်တော်စောင့်နေပါဆိုတော့ land away ကိုကျွန်တော်စီးလာတဲ့အတွေ့အကြုံပြောပြရင်ဘင်းရဲ့ comfortable ဖြစ်တာပေါ့နော်သူ့ရဲ့ကျွန်တော် riding position ကတော်တော်လေးအဆင်ပြေရဲ့ဒါ factory setup ပဲဒါတော့မှကျွန်တော်အရက်နဲ့တော်တော်အဆင်ပြေရဲ့ဒီမတ်တက်ရက်စီးတာထိုင်စီးတာ very comfortable ကျွန်တော်အခုအော်ဘယ်လိုခါတိုင်းဆိုရင်ဘိန်းနေစီးရင်ကျွန်တော်ခီးလေးကြကြတော့ရင်ဇက်ကြောတက်တာရောပါဆိုတော့ဒီကောင်တော့တော်တော်အဆင်ပြေရယ်ဘိန်းကြီးရဲ့ site ကိုတော့ကျွန်တော်တိတ်မခံစားရဘူးတကယ်ဟိုဂျမင်ဘိန်းလေးကိုစီးနေရလို့ပဲပြီးရင်သူ့ရဲ့ engine က170 horsepower ပေါ့နော်ဆိုတော့သူ့
power delivery are very smooth. ကျွန်တော် very aggressive လည်းမဟုတ်ဘူးဒါပေမဲ့ low chin နဲ့ချင်းဆွဲလိုက်တာနဲ့ချက်ချင်းပါလာတာဒါသူ့ရဲ့engine ကအားသာချက်ပဲပြီးတော့ဒီတာယာကကျွန်တော်အရေးကြီးရယ်ဆိုင်ငယ်စည်းမှာဒီမှာ Ferrari Scorpion Trail 2ထည့်ထားတယ်road tire လို့ပြောပြီးမှဒါကျွန်တော်နည်းနည်း semi off road တွေတော့တော်တော်လေးစီးရတာအဆင်ပြေတယ် not ရှိတာတော့ riding mode ကျွန်တော်စီးင်းနဲ့လမ်းချင်းတွေပြောင်းတော့တာလေကျွန်တော် riding mode တွေကျွန်တော် on the fly ကျွန်တော်ချက်ချင်းချိန်လို့ရတယ်သူတပြန် enduro touring spot ဒီလိုချက်ချင်းချိန်ပြီးတော့ကျွန်တော်ချက်ချင်းမောင်းလို့ရတယ်ဟိုကျွန်တော်ခါတဲ့ဒီမှာလက်ကချိန်နေလီဘာလေးပိတ်လိုက်တာနဲ့သူ setting နဲ့ဝင်သွားတာနဲ့ဘင်းရဲ့ engine behavior ချက်ချင်းချိန်သွားပြီးတော့ကိုလိုချင်တဲ့ပုံစံအောင်စီးလို့ရတယ်ကဲဆက်စီးလိုက်အောင်ပါဗျာဟာစီးလို့မရလေလေးဆောင်အောင်ပကျွန်တော်ဒီ Ducati Multistrada V4S ပေါ့နော်ဒီကောင်ကျွန်တော်စမ်းမောင်းဖို့ဆိုပြီးတော့ကျွန်တော် Ducati ကနေယူလာတာဆိုတော့ထုံးစံနဲ့ဒီဘိန်းစမ်းဖို့ဆိုကျွန်တော်တို့နင်းနာတော့မလွယ်ဘူးဒီဘိန်းနဲ့ဟိုသူ့ရဲ့ character တွေသိရပေါ့အဲ့တော့ဒီရန်ကုန်ကနေကျွန်တော်ကဒီကမ်းခြေထိကိုကျွန်တော်စီးလာတာကီလိုမီတာပေါင်း300ပေါ့နော်ဒီ300ထဲမှာကျွန်တော်တို့ land condition ပေါ့နော် land အမျိုးစားပေါင်းတော်တော်များများကိုစီးရတယ်ကျွန်တော်ဒီရန်ကုန်ကဒီအထွက်မှာပေါ့နော်လိုင်းတာမှာတင်ကျွန်တော် traffic jam တွေ traffic jam တွေမှာတော်တော်လေးအဆင်ပြေရယ်အဓိကဘိန်းကြီးတဲ့အရှုကကျွန်တော် heat အရန်ထွက်တာပေါ့နော်ဒါပေမဲ့ဒီဘိန်းကကျွန်တော်ထင်ထားတော့မထွက်ဘူးသူ heat တွေကသူကအပြင်ဘယ်ဖက်ညာဖက်နေသူကထွက်သွားတာဒီနောက်ကို rider ရဲ့ပေါ့ပေါ့ခြေထောက်နားကိုမရောက်လာအောင်သူကလှုပ်ထားတယ်ပြီးရင်ဒီခိုးအဲလေးဝင်လို့ရအောင်ဒီ fin လေးပါတာပေါ့နော်ဆိုတော့ဒီမှာ land ချင်းနေကျွန်တော် traffic condition တွေရှိရယ်လမ်းအကွေကောက်တောင်ဆင်းတောင်တက် handlingအရင်ကောင်းတယ်သူ့ရဲ့ဒီ chassis လေးအစလောက်ထားတော်တော်လေးကောင်းတော့ခွေရတော်တော်လေးလွယ်တယ်ဘိန်းကြီးပြင်မဲ့ပေါ့ပေါ့ပွားလေးပဲဖြစ်နေဘိန်းငယ်လေးစီးရလို့ပဲပြီးတော့ကျွန်တော်တို့ဒီဘက်တဲလန်းနေညကြီးလန်းနေပြီးတော့ gravel လို့ခေါ်တဲ့ဒီတော်တော်တိတိလေးဈားရတယ်မောင်းလာတာလဲ suspension နဲ့တော့ AC လေးကိုကျွန်တော်တို့ကောင်းကောင်းလေးမောင်းလာလို့ရ comfortable လေးပေါ့နော်ဆိုတော့ဒီဘိန်းကတော်တော်လေးမိုက်တယ်ကျွန်တော်မြုံတော့မြုံထားအောင်ဒါလောက်မောင်းရမယ်လွယ်မယ်လို့ဆိုတော့ဒီဘိန်းကိုစိတ်ဝင်စားတယ်ကျွန်ပြောမရုံဘူးဆိုရင်ရတယ်ဒူကာတီမြန်မာမှာအမြန်ဆုံး booking လုပ်ပြီးတော့ test ride လုပ်ကြည့်ကြည့်သူကတော့ကျွန်တော်ဒီဘိန်းကိုဘင်းကားစီးရပါတော့ဆိုတော့ကျေးဇူးတင်ပါတယ်ဒူကာတီမြန်မာ thank you